So this is independent monitoring from our side. မေလ ၁၁ ရက်နေ့က Israel အဘူအကလက်တေဆုံးပြီးသူ့ရဲ့လုပ်ဖော်ကိုင်ဘက်အလီဆမ်မိုဒီကိုဒဏ်ရာရစေခဲ့တဲ့ပြစ်ခတ်မှုကိုအဆုံးသတ်လိုက်ပါပြီလို့၎င်းကဆိုပါတယ်။ လက်နက်ကိုင်ပါလက်စတိုင်းတွေရဲ့လှုပ်ရှားမှုရှိနေတဲ့ဆိုတဲ့ဆွဲချက်အတွက်တပ်တွေအထောက်အထားမတွေ့ခဲ့ရပါဘူးလို့ရှန်ဒါစနီကဆိုပါတယ်။ တိရှာပါတယ်မနက် ကုလသမဂ္ဂလူ့အခွင့်အရေးအကြီးအကဲမစ်ရှယ်ဘက်ရှ်လက်ကအဘူအကလက်တပ်ဖြတ်ခံရမှုအပြင်အနောက်ဘက်ကမှအစ္စရေးတပ်ဖွဲ့တွေရဲ့တပ်ဖြတ်မှုတွေနဲ့ဂါဇာကမ်းမြောင်ဒေသမှာတရားဥပဒေစိုးမိုးရေးလှုပ်ဆောင်မှုကျင့်ဝတ်လိုက်နာခြင်းရှိမရှိတွေအပေါ်စုံစမ်းစစ်ဆေးမှုတွေလှုပ်ဆောင်ဖို့တိုက်တွန်းလိုက်ပါတယ်